USA ဇုံမီအဖွဲ့အစည်းဇုံမီအမျိုးသားအလံတော်အားဖြစ်စည်းမှုအပေါ်ပြစ်တင်ရှုံချခြင်းရက်စွဲ2024ခုနှစ်ဧပြီလ6ရက်ချင်းပြည်နယ်တီးတိန်ခရိုင်တွန်းဇံမြို့နယ်ဒရာခိုင်ကျေးရွာ၌ဧပြီလ3ရက်2024ခုနှစ်တွင်ချင်းနက်ကိုင် CNA CNF နှင့်အပေါင်းပါလက်နက်ကိုင်များဝင်ရောက်ပြီးဇဝိုင်အစည်းအဝေးခမ်းမ၌လွင့်တင်ထားသောဇုံမီအမျိုးသားအလံနှင့်တကဘာလုံးဇုံမီလူငယ်အဖွဲ့ချုပ်ဇဝိုင်ကိုစားပြုအလံတို့အားအစင်ကျင်မဲ့စွာဖြုတ်ချပြီးပြည်သူလူထုရှင်းနောက်တွင်ဆွေးဖြေးဖြစ်စီကြောင်းကိုကြားသိရပါသည်ဇုံမီလူငယ်များ၏အမျိုးသားတင်ငေတာအလံတော်နှင့်တကဘာလုံးဇုံမီလူငယ်အဖွဲ့ချုပ်၏အလံတို့ကိုထိုကဲ့သို့ပြုလုပ်ခြင်းသည်လူမျိုးတစ်မျိုးလုံးကိုစော်ကားဖြစ်စီလိုရာရောက်သည်ဟုအမေရိကန်အခြေပြုဇုံမီအဖွဲ့အစည်း ZIUSA မှမှတ်ယူပါသည်တို့ဖြစ်၍ချင်းနက်ကိုင် CNA CNF နှင့်အပေါင်းပါအုပ်စုအားမိမိတို့ ZIUSA မှအပြည့်အထန်ပြစ်တင်ရှုံချလိုက်ပါသည်နောက်နောက်တွင်ဤကဲ့သို့သောအဖျက်အမောင့်လှုပ်လာသောမိတိအဖွဲ့အစည်းမျိုးမဆိုမိမိတို့ ZIUSA အဖွဲ့အစည်းအနေနှင့်သက်ဆိုင်ရာနိုင်ငံအသီးသီးနှင့် UN ကဲ့သို့သောကမ္ဘာလုံးဆိုင်ရာအဖွဲ့အစည်းများတို့တိတရန်တိုင်ကြားအရေးယူသွားမည်ဖြစ်ကြောင်းအတည်ပြုအပ်ပါသည်ကျေးဇူးတင်ပါတယ်ရှင်